VOA TV တရနွားအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်။ဒီတစ်ပတ်အမေရိကန်တို့အင်္ဂလိပ်စာအစီအစဉ်မှာတော့ biscuit ဒါမှမဟုတ်မုတ်အချိုတစ်မျိုးဖြစ်တဲ့ cookie ကိုအခြေခံတဲ့ EDM အသုံးလုပ်တွေကိုဒေါ်လာလတန်က George Grove နဲ့အတူတင်ပြထားပါတယ်ရှင်။မင်္ဂလာပါအမေရိကန်သုံးအလိစာစီစဉ်ကနေကြိုဆိုပါရစေကျမလလတ်တမ်းပါမင်္ဂလာပါ Welcome to English American Style I'm George Grow ဒီတစ်ပတ်အမေရိကန်သုံးအလိစာစီစဉ်မှာ biscuit ဒါမှမဟုတ်နံကထိုင်လိုအချုပ်မှုမျိုးကိုခေါ်တဲ့ cookie ကိုအခြေခံပြီးတော့တင်ပြပေးမှာဖြစ်ပါတယ်ခုပထမအဆုံးတင်ပြပေးမယ် idiom အသုံးကတော့ cookie cutter ဖြစ်ပါတယ်စာလုံးပေါင်းက COOKIE cookie ဟာအမေရိကန်သုံးအင်္ဂလိပ်စာဖြစ်ပြီးနံကထိုင်လိုအချုံမှုမျိုးကိုခေါ်တာဖြစ်ပါတယ်။ကျမတို့မြန်မာမှာပြည်ချာသုံးအင်္ဂလိပ်စာဖြစ်တဲ့ biscuit နဲ့အတူတူဖြစ်ပါတယ်။အခုခေတ်ဒီလိုမုံမျိုးကိုပြည်တွင်းမှာကြော်ညာရမှာလေ cookies ကလုံးကိုပဲတုံးထားတာတွေ့နေရပါပြီ။ CUTTER cutter ကဖြတ်တာဆိုတော့စကပိုက်ထုံးရဲ့ diet idea ကတော့ cookie မုတ်ကိုဖြတ်တဲ့ပစ္စည်းပေါ့။ biscuit လို cookie မုံမျိုးကိုဖုတ်မယ်ဆိုရင်ဂျုံတကြားနို့ကျက်ဥစသဖြင့်ရောနေပြီးအပြားလိုက်လှင်ရတာဖြစ်ပါတယ်ဒိုးလို့ခေါ်တဲ့အဲ့ဒီလှင်ထားတဲ့ဂျုံအပြားကိုကိုလိုချင်တဲ့အဝိုင်းလေးတောက်ထရီကန်ကျဲစသဖြင့်ဖြစ်နိုင်ပိုရာကစံတာမှမဟုတ်ပလတ်စတစ်နဲ့လုပ်ထားတဲ့ပုံသွင်းပြီးဖြတ်ထားတဲ့ပစ္စည်းကိုတုံးရတာဖြစ်ပါတယ်ဥပမာဒီလိုလိပ်ပြာလိုမျိုးကူကီကတ်တာဖြစ်ပါတယ်အဲ့ဒီပစ္စည်းကိုကူကီကတ်တာရေလို့ခေါ်တာဖြစ်ပါတယ်အဲ့ဒီကူကီကတ်တာကိုဂျုံပြားပေါ်မှာဖိလိုက်မယ်ဆိုရင်ကိုလိုချင်တဲ့ပုံစံထွက်လာတာဖြစ်ပါတယ်။ဒီနောက်မုတ်ဖုတ်တဲ့ oven ထဲမှာထည့်ပြီးဖုတ်ရတာဖြစ်ပါတယ်။ cookie cutter ကိုသုံးပြီးဖြတ်မယ်ဆိုရင်ကိုပုံစံသွင်းနဲ့ဖြတ်တဲ့အတိုင်းအားလုံးကဒီစပုံစံလေးထွက်လာတာဖြစ်ပါတယ်။ဒါကြောင့် cookie cutter ဆိုတဲ့ idiom အသေးပဲကတော့ပုံစံအားလုံးအတူတူဖြစ်နေတာကိုဆိုလိုတာဖြစ်ပါတယ်။ဒီ idiom ဟာလည်းနာမဝိသေသန adjective ဖြစ်သုံးထားတာဖြစ်တဲ့အတွက်ကြောင့်သူရဲ့နောက်မှာ noun noun ဆိုတာကိုအမြဲလိုက်ရတာဖြစ်ပါတယ်။ဥပမာတစ်ခုခုကိုလှုပ်ဆောင်ရမှာဒီဇိုင်းပုံတွေကတထရာတဲ့ဖြစ်နေရင် cookie cutter design စီလို့ရည်ညွှန်းပြောတာဖြစ်ပါတယ်။ဒီသုံးနဲ့ပတ်သက်လို့ George Grove ရဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။ This neighborhood has cookie cutter houses. So it must have had the same home building company. ဒီရခွင်မှာရှိတဲ့အိမ်တွေကိုကြည့်လိုက်ရင်အလုံးကဒီပုံစံနဲ့ပဲ။အိမ်ဆောက်တဲ့ company ကလည်းတခုတည်းဖြစ်ပါလိမ့်မယ်လို့ကြေညာရပါတယ်။ George Grove ပြီးတဲ့ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ This neighborhood has cookie cutter houses. So it must have had the same home building company. ဆက်လက်တင်ပြပေးမယ် idiom အသုံးကတော့ smart cookie ဖြစ်ပါတယ်။စာလုံးပေါင်းက SMART smart ကတော်ရာညံထက်မြက်တာ COOKIE cookie ကဒီနေရာမှာစောစောကရှင်းပြခဲ့တဲ့ idiom မှာလို့ biscuit မျိုးလို့နံကထိုင်လိုမျိုးချုံမုတ်ဖို့ပဲလူကိုရည်ညွှန်းတာဖြစ်ပါတယ်။ဒါကြောင့် smart cookie ဆိုတာညံထက်တဲ့လူကိုဆိုလိုတာဖြစ်ပါတယ်။ idiom အသေးပဲကလည်းအတူတူပါပဲ။လူရည်လဲတဲ့လူမျိုး၊ဖြတ်ထွန်းဉာဏ်ကောင်းတဲ့လူမျိုး၊ညံထက်တဲ့လူမျိုး၊ပညာရှိပြီးပြဿနာကိုဖြေရှင်းနိုင်တဲ့ဉာဏ်ရှိတဲ့လူမျိုးကို smart cookie ရဲ့လို့ရည်ညွှန်းပြောတာဖြစ်ပါတယ်။တော်တယ်တက်တယ်အားကိုရတယ်ခုခုခိုင်းရစိတ်ချရတဲ့လူမျိုးကိုလည်းရည်ညွှန်းတုံးပါတယ်ဒီတုံးရဲ့ပတ်သက်လို့ George Grove ပြတဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ My niece is a smart cookie. She passed her matriculation with 5 distinctions. ကျွန်တော်ရဲ့ဒီမကတကယ်ကိုညံထက်မြက်တဲ့ကောင်မလေးပါဆယ်တန်းစာမေးပွဲကိုမဟာဘာသာဂုဏ်သူနဲ့အောင်ခဲ့တယ်လို့ကြေညာရပါတယ် George Grove ပြတဲ့ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါMy niece is a smart cookie. She passed her matriculation with 5 distinctions. Cool, now so tin pya be me idiom a thong ga ro tough cookie. Phit par de sa long paung ga T O U G H tough ga khana ye shi da khe khe ra C O O K I E cookie ga so so ga atain lu pok go go yi hnyut na so ro sa ka bai thung ye dai ye de be ga ro khe de lu myo phit par de idiom ဆိုတဲ့တော့ white day ပဲကတော့နှမျိုးရှိပါတယ်။တစ်ခုကတော့ကျမတို့မြန်မာမှာအတော်ကိုမလွယ်တဲ့လူစားမျိုးကိုဆိုလိုတာဖြစ်ပါတယ်။စီကံကြီးပြီးစာအုပ်ကြီးတိုင်းလှုပ်တာနားဝင်အောင်ပြောရဆိုရဆက်ဆံရခက်တဲ့ကြွားကြတဲ့လူမျိုးကို tough cookie ရဲ့လို့ရည်ညွှန်းသုံးတာလည်းဖြစ်ပါတယ်။ဒီသုံးမျိုးပတ်သက်လို့ George Grove ပြတဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ။ My boss is a tough cookie. He refuses to listen to what we have to say.
ကျွန်တော်တို့ဆရာသမားကတကယ်ကိုမလွဲတဲ့လူစားကျွန်တော်တို့ပြောချင်တာကိုသူကနားမထောင်ဘူးလို့ထိပ်မိရပါတယ်ဂျော့ဂျ်ကိုပြီးတဲ့ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ My boss is a tough cookie. He refuses to listen to what we have to say. Tough cookie ရဲ့နောက်အဓိပ္ပာယ်တစ်မျိုးကတော့ကြမ်းတမ်းလှတဲ့ဘဝကိုခံနိုင်ရည်ရှိတာအတိုင်းမခံအရှုံးမပေးစူးစမ်းလို့တဲ့စိတ်ဓာတ်ရှိတဲ့လူမျိုးဆွဲကောင်းတဲ့လူမျိုးကိုလည်း tough cookie ရဲ့လို့ရည်ညွှန်းပြောတာဖြစ်ပါတယ်ကျမတို့မြန်မာမှာမဘေးရန်အန်ကိုခဲပန်းပန်ရဲ့ပဲဆိုတဲ့တခြင်းကလို့ဘဝရဲ့အတန်ကိုကြံ့ကြံ့ခံနိုင်တဲ့လူမျိုးကို tough cookie ရဲ့လို့လည်းရည်ညွှန်းသုံးပါတယ်ဒီသုံးချက်ပတ်သက်လို့ George Group ပြီးတဲ့ဥမာကိုလေ့လာကြည့်ကြရအောင်ပါ Mary is a tough cookie She is a widow and had to work hard to send all her three kids to college Mary ကတော့ကိုဘဝမှာခံနိုင်ရည်ရှိတဲ့လူပါပဲဘုဆိုးမှဖြစ်ပေမဲ့သူကလေး၃ယောက်စလုံးကိုကော်လီပို့နိုင်မှုအလုပ်ကိုသူသိစ조사လုပ်ခဲ့တယ်လို့ကြေညာရပါတယ်။ George Groby နဲ့ဥမာကိုနောက်တစ်ခေါက်လေ့လာကြည့်ကြရအောင်ပါ။ Mary is a tough cookie. She is a widow and had to work hard to send all her three kids to college. Cool English American Style American တို့ဒီစာစီစီမှာတင်ပြခဲ့တဲ့ idiom အသုံးတွေကတော့ Smart cookie cookie cutter tough cookie တို့ဖြစ်ကြပါလေ English American Side American တို့အစ်စာစီစဉ်ကို VOE မြန်မာပိုင်းရဲ့ Internet စာမျက်နှာပေါ်မှာသင်ခန်းစာစာဆုံးကိုစာသားနဲ့ပေါ်ပြပေးထားပါတယ်ဒီစီစဉ်ကိုဗီဒီယိုကနေလည်းဖန်ယူနှားစင်နိုင်ပါတယ် VOE မြန်မာပိုင်းရဲ့ website လိစာကတော့ burmese.voanews.com ဖြစ်ပါလေရှင် Thank you for watching. See you next time.English American Style English စာစီစဉ်ကိုအခုလိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင်